အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ကဏ္ဍတခြားပုစတပုတ်ကိုတက်ပြသွားမှာဖြစ်ပါတယ်ပေချက်က2023 power 4 plus 2000 power 4 plus 23 power 4 divided by 2ဒါကို square root တင်ထားတယ်ဒီတန်ဖိုးကို calculator မသုံးဘဲရှာရမှာပဲဖြစ်ပါတယ်ပုစမှာဆိုရင် x equals 2000 y equals 23ထားလိုက်မယ်ဆိုရင် x plus y က2023ရပါတယ်ဒါကိုပေချက်မှာအစားသွင်းပါမယ်2023 power 4နေရာမှာx plus y the whole power 4 plus x power 4 plus y power 4ဆိုပြီးတော့ရပါတယ် x plus y တစ်စင်မှာတော့ x plus y the whole power 4ကိုဖြန့်ပြီးတော့ရှင်းပါတယ် x power 4 plus 4x cube y plus 6x square y square plus 4xy cube plus y power 4ရပါတယ်ကျန်တဲ့ကိန်းတွေကိုဆက်ပြီးတော့ရေးပါတယ် x power 4ကနှစ်ခုရှိပါတယ် 2x power 4 y power 4ကလည်းနှစ်ခုဆိုတော့ 2y power 4ကျန်တာတွေဆက်ပြီးတော့ရေးပါတယ်တခုချင်းစီကိုနှစ်နဲ့စားလိုက်ပါတယ် x power 4 plus y power 4 plus 2x cube y plus 3x square y square plus 2x y cube ရပါတယ် x power 4ဆိုတာက x square the whole square y power 4ဆိုတာက y square the whole square နဲ့တူပါတယ် 3x square y square ကို 2x square y square plus x square y square တို့ဖြန့်ရေးလိုက်ပါတယ်ကျန်တဲ့ polynomial တွေကိုဆက်ရေးပါတယ်တကယ်လို့ polynomial တစ်ခုမှာ a square plus b square plus 2ab ဆိုရင် a plus b the whole square လို့ရေးလို့ရပါတယ်အခုအပြောင်းနဲ့ line ထားတဲ့ polynomial မှာဆိုရင်ရှေ့ကိန်းနှစ်ထပ်အပေါင်းနောက်ကိန်းနှစ်ထပ်အပေါင်းရှေ့ကိန်းနောက်ကိန်းနှစ်လက်နှစ်စားပုံစံမျိုးဖြစ်ပါတယ်ဒါကြောင့်ဒီအစား x square plus y square the whole square လို့ရေးလို့ရပါတယ် x square y square မြောက်လက်ကို xy the whole square လို့ရေးလို့ရပါတယ်အခု line ထားတဲ့ polynomial နှစ်ခုမှာ 2xy ကိုပုံထုတ်လို့ရပါတယ်လက်သေးဝင်ထဲမှာx square plus y square ကျန်ပါတယ်ရှေ့ကိန်းနှစ်ထပ်အပေါင်းနောက်ကိန်းနှစ်ထပ်အပေါင်းရှေ့ကိန်းနောက်ကိန်းမြောက်လိုက်နှစ်စားနဲ့တူပါတယ်ဒါကိုလည်းရှေ့ကိန်းအပေါင်းနောက်ကိန်း the whole square လို့ရေးလို့ရပါတယ် x square plus y square ကရှေ့ကိန်း xy ကနောက်ကိန်း the whole square ကို square root တင်ထားတယ် square root နဲ့ square နဲ့ကကြေးပါတယ်ဒါကြောင့်နောက်ဆုံးရှင်းလိုက်တဲ့အခါမှာ x square plus y square plus xy ရပါတယ် x square plus y square plus xy မှာကိန်းကဏ္ဍမျိုးပြင်ပြီးတော့အစားသွင်းတဲ့အခါမှာဆိုရင် x square နေရာမှာ2000 square plus 23 square plus 2000 times 23ရပါတယ်2000 square ဆိုတာက4 million plus 23 square က529 plus 2000 times 23က46000ရပါတယ်ပေါင်းလိုက်တဲ့အခါမှာဆိုရင်4 million 46529ရပါတယ်ဒါကဒီပုဒ်စာရဲ့အဖြေပဲဖြစ်ပါတယ်အခုလိုအဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်